ဟုတ်ကဲ့မင်္ဂလာပါ DIY Barbie Style နဲ့ချိုးပြပါရစေ။တို့ဒီနေ့ချက်မှာတော့ချင်ရရာတို့ခရီးသားကိုချက်စားမှာဖြစ်ပါတယ်။ကျွန်တော်တို့လမ်းပေါ်နေပြီးတော့ခွေးတကောင်ကိုပေါ့ပြောင်းပေးလိုက်ပါတယ်။ကြားရတဲ့ခွေးကိုကျွန်တော်တို့ခြေသေးဖြော့မွေးကိုကျင်းနဲ့ချစ်ပြီးတော့ဒီစေးတန့်စင်ထားပါတယ်။တန့်စင်ပြီးတော့ကျွန်တော်တို့ဒီထဲရပလီစာတွေကိုထုတ်ပြီးတော့ကျွန်တော်တို့ကျန်တဲ့အပိုင်းကိုကျွန်တော်တို့ကင်ပါလေဝိဒီကောင်လုံးကိုကျွန်တော်တို့ကင်ပြီးအကင်ထားတာဒါကင်ပြီးရဲ့ပုံပါဘောကတော့ကျွန်တော်တို့အထက်ထုတ်ထားတဲ့ပလီစာရောပါပလီစာရဲ့တော့အောက်မကင်ပါဘူးအရင်ဆုံးကင်ပြီးသားခွေးကိုကျွန်တော်တို့အပိုင်းပိုင်းလေးဖြစ်အောင်ကျွန်တော်တို့တုံးပါမယ်ကျွန်တော်တို့ရတဲ့တုံးခွေးသားတုံးလေးတွေကိုကျွန်တော်တို့ရေးစေးတက်စင်ပါမယ်။ဒီ50လောက်တက်စင်ပါမယ်။ခွေးသားကိုကျွန်တော်တို့အဲ့လိုကင်ခြင်းအပြင်ခွေးရဲ့အနှီးအနှက်လေးပျောက်ပြီးတော့သူ့ရဲ့အကြတာကဝေးပြီးတော့စားတဲ့အခါမှာလည်းသူ့ရဲ့ကြတာကိုခံစားမှာဖြစ်ပါတယ်။ကျွန်တော်တို့ကြံတဲ့ဆက်ပြင်းထားတဲ့ကျွန်တော်တို့ထဲကပလီစာဒါတော့ဥပွားဘူးကျွန်တော်အထက်အကြီးကြီးကိုကျွန်တော်တို့လုံးနဲ့ထိုးပြီးတော့တန့်စင်ရမှာပါ Ukele Sang phiu bai la dong Ui na kan gi bi shu mo Ya ya si dong Ya la Ya no ni shu mo Tong me le do Tong le tong ko khu yin Chao ni je chou pi da o ni me ta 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 si ya ကျားကလေးကပြတဲ့အတွက်အထူးသဖြင့်ဆက်ပြီးတော့ပန်းစင်အောင်ဖြည့်ကျော်အောင်ဖြစ်ပါတယ်ပြုံးမလို့နော်ဆက်လေးပြီးပါခင်ဗျာခက်တော့လေငါပြင်းရဲ့ခဲအားခဲတော့ခဲအားခဲတော့ကျွန်တော်စီချိုပီးသားထက်ထက်စီချိုပီးသားကိုယူကင်ဖို့အတွက်ကိုကျွန်တော်ပြင်ဆင်နေတာဖြစ်ပါတယ်ဘောရန်ဒီအောင်လည်းရှာရဟိုက်ဝဲရတယ်ကောနော်လည်းတန်ကြီးရှာဒီနေ့ကမှာလည်းနှစ်နှစ်ဆက်ဆက်နဲ့ထိရောက်မှုရှိအောင်ကျွန်တော်တို့ပုံစံလေးနဲ့ပြန်တော့ကွန်ပျူတာချိန်ပြီးတော့ကျွန်တော်တို့ဆက်ပေးလေပြန်ရမှာဖြစ်ပါတယ်ဟုတ်တယ်နိကပေါင်းစားနော်ဝေးကိုပွဲဟာဟာရောင်းတာထားပြီးခါဟုတ်တယ်ခါရ
တော့กินနေတဲ့ပုံမှာဒီရက်သွားရှိဘူးဦးတီတဲ့ကိုกินနေတဲ့ပုံမှာသူစပွဲတွေမလုံးလားရှာရှာဘာလို့ဒီကဘောလေးတော့တက်လဲကျတူစွာနာပေါင်းလေးရန်တို့လားတို့တူလူပေါင်းလို့ခရားအင်္ဂန်ကြရှိုးလူလို့ရစားပမဟာသေးလားဒီမှာဆိုင်ပါဘာတုံးချောင်းမလဲပင်ဂရီလို့မဟာသေးလားဘေးနာခွန်မလူတိုင်းရန်ကတင်တာကွဲရလားဟဲ့ရှမီယိုစပီကင်းလေနာယူအောင်ဇလူပြို့တွင်ပေါင်းလို့လူလူနဲ့နာဟာလူလူနဲ့တော့တောက်ကတဲ့လူခဲလာလားယူတော့ဒီကိုဒီကဟာဝဲကိုင်း你唱个喊唱，你唱出我也没那个啥到唱你不得。然后如果跟底下呢，现在然后在的照片的，在要要的，然后知道的有，大概特别哦，给嘛的。ပြီးတာပါတဲ့ချောက်ကဲတူ6လောက်ဒီတဲ့ရွက်ဒီပြည်ကြာရပါชมหาละคว้าพี่แทงบอกกูတော့ขอร้องนี่สิเหมาะน่ะเราใกล้จ๋าจะติมีโลอุณาแกนบีวะเนี่ยมาคุยดิโอเคมีดากลีดาอีอารมณ์ดีสิดีตันๆเนี่ยสีโจตั้งสินมาဒီတန်တန်နဲ့3 5တက်လောက်တန့်စင်ရပါတယ ok ดิสิจบปีอ่ะเนี่ยเจเนอุบิโอสิจบปีแล้วอูเราดาวเนี่ยป้ายๆเนี่ยขึ้นครับขึ้นป่ะดิเนี่ยโถ่แช่ๆพวกด้วยป่ะcuerpo para su cuerpo. Bueno, hoy pide ya que no tiene toque choca. Yo ya yo sala de yo, sala de yo le que no pan pan ni cook mal, se va. Chao, que no está de clica de yo vi, ¿no? Clica de clica de yo. Ha sa se nue. Chimo.နောက်ပါကမတိစားရရတာတွေနဲ့ကျွန်တော်တို့နှံစံအောင်ဟိုမျိုးနှက်ထားကောင်းလောက်တော့တောက်လို့ဆွေးရမှာဇီးရဲ့ဝဲမွေရေဒပီနားလေးဟာကောင်းဘူးစားမဟုတ်ညရဲ့ပေါ့မတားလေကတအနာတီအနာတီဒီခေါ်နေဘူးခေါ်နေခေါ်ကမဖလာရရကမလူအပလီမငားမကမှာနော်ဝေး
ားပြီးတော့ကျွန်တော်တို့ရှုလေးဓာတ်တွေထည့်ပါတယ်ကလီယောဇာတွေလည်းထိုနည်းအတိုင်းပဲကျွန်တော်တို့စာချင်းတွေအချို့ကိုဒီစံပြီးစာရည်နဲ့နေရပါမယ်ချေဆိုးဆိုင်ကတော့အဘုံသေးဇောတော့ဘယ်ရကမှာဒီကောင်စီးရဝဲမှန်းတုံးပြီးนี่มากายปุ๊ยสู่ปองชูปองชูปองเลยนะปรีมูลิค่ะเออปรีดิโอ้ฉันเจ้าไม่เปียวไม่ชาเลยเช่นบอกนะปรีมันน่าที่อยากกันมีมาแก้มันเอาตกบ้างตกเออลืมมาเนี่ยကျွန်တော်တို့နေပြည်တော်ကိုထပ်ပြီးတော့ထပ်ပြီးတော့လိုအပ်လို့ကျွန်တော်တို့စားစမ်းချင်ပေါ့ထပ်ပြီးတော့ထည့်ပါတယ်ဒီရနဲ့ကျွန်တော်တို့ဘောနေပြီးစက်သွင်းပြီးချင်းကျွန်တော်တို့စက်ပင်ထောက်ပြီးတော့စက်ပင်ပိုင်းပန်းလေးထည့်ရပါတယ်အားချက်ဖို့အတွက်ပြင်ဆင်နေတာပါကျွန်တော်တို့ရှောက်ရွက်တွေထည့်တယ်ရှောက်ရွက်ကျွန်တော်ရုပ်ပွားတောင်းလေးတွေကိုဖွဲ့ပြီးတော့ကျွန်တော်တို့ထည့်ပါတယ်ဒီတော့လေးတွေထည့်ပါတယ်ပြောင်းလို့ရပါပါတယ်တော့ပင်စိမ့်နဲ့ထည့်ထားပါတယ်ပင်စိမ့်ပိုင်းပင်လေးတွေပင်လေးတွေထည့်ပြီးရနဲ့ကျွန်တော်တို့ဒီမပြားရဲ့အနောက်ပင်ကပြားရဲ့အနောက်ထည့်ပါတယ ချက်တာချင်းရွေးအတိုင်းချက်တာလေစားလို့စားရတဲ့ဒီအရသာခွေးသားရဲ့အရသာကျွန်တော်တို့ရိုးရိုးချက်တာရဲ့ခွေးသားနဲ့ဆိုင်ဟာငါပြတော့ပွဲပြပါလေရသာလူကြည့်ကြပြီးတော့အားလည်းမလဲလို့နေရတဲ့အသားဒီမျိုးရသာကိုခံစားမှာဖြစ်ပါတယ်ကျွန်တော်တို့ဒီဘူးပေါ်တင်ပြီးတော့အိုးမကောက်လို့ရှင်နေနဲ့ထည့်တာလေဒီနေထက်ထည့်တယ်ဦးလည်းမကတ်အောင်ပုဂ္ဂပူရှင်နဲ့ကျွန်တော်ဦးလည်းမကတ်အောင်ချက်လဲချက်အောင်လို့ကျွန်တော်ဒီလိုလိုထက်ထဲပါနေထက်တဲ့ဒီရောကျွန်တော်နှားကြအောင်ဟိုဟောနှံပေးနောက်ထားပါမယ်ချက်ထားပါမယ်တခါလိုက်တော့နိုင်ရတဲ့နိုင်ပေါ့ပြီးရနဲ့ကျွန်တော်တို့ဒီစပလင်ဆိုင်ပီးသားထူးဆိုင်ပီးသားစပလင်ချောင်းလေးတွေကိုအော်နေခဲ့ပါတယ်
လေးရတဲ့အတွက်အနံ့လေးနဲ့တင်းပြီးဝေးလာပါတယ်။စက္ကန့်လေးရဲ့အဆင့်ကိုရောက်နေပါပြီ။ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ဆက်သွင်းပြီးနောက်ထည့်ရယ်။ကျွန်တော်တို့မဆလာလေးကျွန်တော်ထည့်ရယ်။ကျွန်တော်မဆလာထည့်မဆလာသူကနေမဆလာနဲ့ရတော့တော်တော်လေးကိုတိုက်ပြပါတယ်။ချက်ခံနေတဲ့အဆင့်ပေါ့နော်ကျွန်တော်ငွေကောင်းဖြူရယ阿布沙布沃阿布沙布西翻不完的压来西里里对吧然后清理年嘛去到的在本地嘛有啥吧阿布沙布就到了然后地铁站嘛在这里面有清理站嘛在这里面有然后比赛要地铁的这里有个球比较然后铁的ကျေရတဲ့ကျမရဲ့အတွက်အနံ့ကောင်းပါရဲ့စိတ်ကြောက်တွေဒီမဲ့ရောချက်ချင်းအပြင်စိတ်ကြောက်တွေကြည့်ပြီးတော့ကျမကြီးအတွက်ကိုပို့ပြီးတော့ထောက်ပံ့ပေးပါရဲ့အဲကျွန်တော်တို့ဗီဇာကျွန်တော်တို့ဗီဇာရပြီးတာနဲ့ကျွန်တော်အပူရှာဘူးရွက်ထည့်တယ်ခင်ဗျအပူရှာဘူးရွက်ထည့်ပြီးတာနဲ့ကျွန်တော်ရှောက်ရွက်လေးတွေထည့်တယ ထည့်တယ်ဒီဇေဘကတော့တော်တော်တုံးထားတာကိုတွေ့ရပါတယ်တော့ပြီးရတဲ့နောက်ဆုံးကြောင်ကကျွန်တော်တို့ဂျင်းငါရွက်ဒီဂျင်းငါညွန့်မျိုးကျွန်တော်တို့ထည့်ပါတယ်ဂျင်းငါရပါတယ်ကျမကြီးအတွက်ထောက်ပြီးဖြစ်စီပါတယ်အဲ့တော့ဘဝရဲ့ရတာစစ်စစ်တည်းနဲ့ရောဆက်ထားတဲ့ခွေးသားပါကျမ်းမာကြီးအတွက်တော့အင်မတန်မှကောင်းလာပါလေအားကျေဆိုခွေးသားအရလာဖြစ်ပါတယ်ဒါတော့ချင်းရိုးရာချစ်တလေးအတိုင်းချစ်ပြုတ်တယ်ချစ်ပြုတ်တယ်ပုံစံမှာဒါမှမစားဘူးသေးတဲ့လူအောင်မစားကျင်တဲ့လူအောင်မှာစားမိသွားရင်နောက်တစ်ချိန်ထက်စားကျင်တဲ့စိတ်ဖြစ်အောင်ဖြစ်ပေါ်နေတဲ့ချင်းရိုးရာတလေးအတိုင်းချစ်ထားတဲ့ချင်းချစ်နေပါကျွန်တော်တို့ပို့ထားမယ်။ဒီ
ဲကျွန်တော်တို့ချက်ပြီးတော့ကျွန်တော်တို့ပုံလေးနဲ့ခွေးသားတွေကိုကျွန်တော်တို့တုံးလေးတုံးပါရင်ဒါတော့ကျွန်တော်တို့နောက်တစ်ချိန်ကျွန်တော်တို့စားခြင်းနဲ့အချိန်ချက်စားလို့ရအောင်ပြင်ဖို့အတွက်ကိုဖော်ပြတာပါဖောင်းနေမိတယ်ဗျဖောင်းလဲအိုက်ဘူးမထောက်ချုံမော့တော့ဆာဘေးတခဏမီးတော့ရေကျွန်တော်တို့ခွေးသားတွေကိုတင်ပြီးစပြီးတော့กินနေပါပြီ။ဒီတော့စားနဲ့စမင်းနဲ့ကျွန်တော်မယ်ပြီးတော့กินတာဖြစ်ပါတယ်။ဟုတ်ကဲ့များအားလုံးမင်္ဂလာပါအားလုံးကြည့်ကြည့်တင်ပါတယ်။ဒီလေးကိုအဆုံးကြည့်တင်ဖို့အတွက်ကြည့်ကြည့်တင်ပါတယ်။ကျွန်တော်ရဲ့အခြားစိတ်ဝင်စရာဒီလေးတွေကိုလည်းဖြည့်ဆက်ပေးသွားမှာဖြစ်တဲ့အတွက် subscribe တော့အရင်နဲ့ like and subscribe လုပ်ပေးခဲ့ပါအောင်။အားလုံးကိုကျေးဇူးတင်ပါတယ်စိတ်ချမ်းသာခြင်းနဲ့ပြုလုပ်ကြပါစေ။